အခုတင်ဆက်ပေးမယ့်သတင်းကတော့ရှစ်လလုံးငွေရုံနေပထမနေ့မှာခေါင်းစဉ်6ခုအောင်မှာသက်ဆိုင်ရာအခမ်းကဏ္ဍလိုက်ဆွေးနွေးခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဩဂုတ်လ6ရက်နေ့ဒီကနေ့မှာစတင်ကျင်းပတဲ့ရှစ်လလုံးငွေရုံအထိမ်းအမှတ်တွဲဆောင်ဆွေးနွေးပွဲရဲ့ပထမနေ့မှာခေါင်းစဉ်6ခုခွဲခြားပြီးအဆိုပါခေါင်းစဉ်တွေရဲ့သက်ဆိုင်ရာကဏ္ဍလိုက်နေရာလေးနေရာခွဲခြားကစိတ်ပါဝင်စားရာကဏ္ဍလိုက်ဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်။ဒီလိုခွဲခြားထားတဲ့ခေါင်းစဉ်တွေကတော့အပြစ်ခတ်ရစဲရေး၊တိုင်းရင်းသားရေးနဲ့ပြည်တွင်းငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းစဉ်၊လူ့အခွင့်အရေးနဲ့ဒီမိုကရေစီဖြစ်ပေါ်တိုးတက်မှု၊အနာဂတ်ပြည်ထောင်စုစစ်မှန်သောမျိုးသားပြန်လည်သင့်မြတ်ရေး၊မြန်မာနိုင်ငံရေးနဲ့ဒီမိုကရေစီအင်အားစုများရဲ့အခမ်းအကဏ္ဍနဲ့တိုင်းပြည်ပြန်လည်တည်ဆောက်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအစရှိတဲ့ခေါင်းစဉ်တွေနဲ့ဆွေးနွေးခဲ့ကြပါတယ်။အဲ့ဒီခေါင်းစဉ်တွေလိုက်ခွဲခြားဆွေးနွေးရမှာဆရာဦးမြင့်၊ဒေါက်တာရံမျိုးသိန်း၊ဒေါက်တာရင်ရွယ်၊မတ်ခင်အောင်မဥရွှေစင်ထုံးတို့ပါဝင်ဆွေးနွေးတဲ့တိုင်းပြည်ပြန်လည်တည်ဆောက်ရေးနဲ့ဒီမိုကရေစီအင်အားစုများရဲ့အခမ်းအကဏ္ဍကြောင့်ဆွေးနွေးတဲ့နေရာမှာစိတ်ပါဝင်စားစွာတက်ရောက်ဆွေးနွေးသူများပြခဲ့ပါတယ်။ဒါအပြင်တိုင်းရင်းသားရေးပြည်တွင်းငြိမ်းချမ်းရေးနဲ့အနာဂတ်ပြည်ထောင်စုအကြောင်းအရာတွေကိုတော့ဆရာဖေမြင့်ခွန်မြင့်ထွန်းကိုအောင်မိုးစောမတ်ခွန်ကြားစလိုင်းလျံမုံတို့ကဥဆောင်ဆွေးနွေးခဲ့သလိုလူ့အခွင့်အရေးနဲ့ဒီမိုကရေစီဖြစ်ပေါ်တိုးတက်မှုအကြောင်းမှာတော့ကိုအောင်မျိုးမင်းကိုမြင့်အေးမတ်စုစုဆွေကိုမော်လင်းတို့ကဥဆောင်ဆွေးနွေးခဲ့ပါတယ်။စစ်မှန်တဲ့အမျိုးသားပြန်လည်သိမ့်မြက်ရေးအကြောင်းအရာကိုတော့ UNA ကိုစလဲဦးအေးတာအောင်ကိုကိုကြီး ABSDF မှကိုတန်ငယ်ဦးထေသိန်းဒေါခင်မမမျိုးတို့ကဆွေးနွေးခဲ့ပါတယ်။အဆိုပါဆွေးနွေးမှုတွေမှာကဏ္ဍလိုက်စာတမ်းများပေးပို့ဆွေးနွေးမှုတွေလည်းရှိခဲ့ပြီးဆွေးနွေးမှုမစတင်မီအချိန်တွင်မှတော့စာတမ်းပေါင်း40ကျော်ပေးပို့မှုရှိခဲ့တယ်လို့သိရပါတယ်။ပထမနေ့အခမ်းအနားမှာကဏ္ဍတွေခွဲခြားပြီးဦးဆောင်ဆွေးနွေးမှုတွေရှိခဲ့ပေမဲ့တက်ရောက်လာသူတွေကပြန်လည်ထောက်ပြဆွေးနွေးခဲ့ကြပြီးသုံးသပ်မေးမြန်းမှုတွေကိုတော့ဒုတိယနှစ်အစီအစဉ်မှသာဆက်လက်ဆောင်ရွက်မှာဖြစ်တယ်လို့သိရပါပါတယ်ရှင်။